ဒီချိန်လေးကတော့ကျမတို့မိသားစုရဲ့အနာယူချိန်လေးပါ။မိမယူကလေးကစူလိုက်လား။ညောင်ထိမောင်ကွာ။ကလေးအဲ့တမ်းမကြတော့ပါလား။အော်သူတို့စွီတီဟုံးနဲ့တွေ့သွားတာကို။မင်းမရှိပဲအိတ်ဆက်ဖို့မဖြစ်နိုင်လို့ပါ။စွီတီဟုံးစပရင်ဝေးရ။နန်းရင်းတမ်းမဲယုံလေးကနေဒီချုပ်ကိုယ်စလဲလားဟာမဲလေးရကျော်ရရှိခဲ့ပါရ။ အောင်မြေသားစံမျိုးနယ်နန်းရင်းတမ်းမဲယုံလေးယုံစာအတွက်စန္ဒာမဲပေးခွင့်ရှိသူ၅000ရှိရကျော်ရှိရမှာပြည်ထောင်စုကြံခိုင်ရေးပါတီကစန္ဒာမဲ၅000လေးယောက်ရရှိခဲ့ပြီးဒီချုပ်ကတော့၄000ကျော်ရရှိခဲ့တာဖြစ်တယ်လို့ဒီချုပ်ရဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်တာလှမိုးကပြောပါရယ်ဒီချုပ်ကပြည်သူအမျိုးသားတိုင်းဒေသကြီးလွှတ်တော်တို့အတွက်တမ်းမဲယုံ၄ခုကနေမဲလေးယာနီးပါးရရှိတာဖြစ
ဒေါက်တာလာမိုးကဆိုပါတယ်။ အောင်မြေသားဇံမြို့နယ်မဲဆန္ဒနယ်မှာလက်ရှိပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာလာမိုးနဲ့ဒီကျောက်ဘဟုလုံမှုဆောင်အဖွဲ့ဝင်ဦးတည်သူဦးတို့ကဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပါတယ်။အဲဒီမဲဆန္ဒနယ်မှာပြည်ခံမျိုးပါတီ PPP ဒီကျောက်တို့ကအဓိကထားရှင်ပြိုင်တာကိုတွေ့ရပါတယ်။ဦးညီညီဒေါက်တာလာမို့